ပဇွန်နာမြို့နယ်ဘိုးကျောက်လမ်းမပေါ်မှာနိုဝင်ဘာ29ရက်ညပိုင်းကပြစ်ခတ်မှုဖြစ်ပွားခဲ့ပြီးရွှေမောင်းနယ်နေတဲ့အမျိုးသားတအူးတိဆုံးခဲ့တယ်လို့အဆိုပါနေရအနီးနေသူတွေထံကသိရပါတယ်။နိုဝင်ဘာ29ရက်ည09:00ကြောင်မှာပဇွန်နာမြို့နယ်ဘိုးကျောက်လမ်းအတိုင်းလမ်း90ပတ်ကနေမောင်းနှင်လာတဲ့ယင်းတစ်စီးကိုလုံခြုံရေးတပ်ဖွဲ့ဝင်တွေကရပ်တန့်ခိုင်းခဲ့ပေမဲ့အဆိုပါရင်ဟာမရပ
ကာကလမ်းမေးရထားတဲ့ရင်ကိုဝင်တိုင်းမိခဲ့တယ်လို့သိရပါတယ်။တနက်နေ့ပြက်ခတ်ခံရတဲ့ရင်ဟာအပြစ်ခံရပြီးနောက်မှာလမ်းမေးမှာရထားတဲ့ရင်တစ်စီးကိုဝင်တိုင်းမိခဲ့တယ်လို့သိရပါတယ်။ အပြစ်ခံရပြီးတော့ကားကလမ်းမေးရထားတဲ့ရင်ကိုဝင်တိုင်းမိပြီးမှရှက်သွားတာဖြစ်ကြောင်းနောက်တော့ဆေးရုံကားလာတာကိုတွေ့ရတယ်လို့အဆိုပါနေရအနီးမှာနေသူကပြောပါတယ်။အဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီးထပ်မံသိရှိရတာတွေကိုဆက်လက်တင်ဆက်ပေးသွားပါမယ်။